ရှင်ကျမတို့ရဲ့မြမ TV Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ Channel လေးဟာဆိုရင်စယ်ဒီတို့ရဲ့သတင်းများအမှုပညာရှင်တို့၏အတွင်းရေးသတင်းများကိုတင်ဆက်ပေးနေတဲ့ Channel လေးဖြစ်ပါတယ်ရှင်ကျမတို့ရဲ့ Channel လေးကို Subscribe မနှဲ့ရသေးဘူးဆိုရင် Subscribe နှိပ်ပြီးအားပေးခဲ့ကြပါနော်ဒီနားကခေါင်းလောင်းလေးကိုလည်းတီးပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်အားလုံးပဲမင်္ဂလာပါခင်ဗျာချက်ပရိသတ်ကြီးတို့အတွက်ကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းတဲ့အကြောင်းလေးကတော့မိုးမောက်ချန်ထွက်နေတဲ့ရွှေနမောကိုမခိုးတူးမြင်သာနေတဲ့အဲလာရဲ့အကြောင်းလေးပဲဖြစ်ပါတယ်အမိုက်စာခန္ဓာကိုယ်ကောက်ကြောင်းအလာကိုပိုင်ဆိုင်ထားတဲ့မော်ဒယ်အဲလာကိုတော့သိကြမယ်ထင်ပါတယ်နော်မော်ဒယ်လောကကိုဝင်ရောက်တာမကြသေးပေမဲ့ပရိသတ်အများပြရဲ့အပိဝဉ္ဇဉ်မှုကိုအဖြည့်အဖြည့်ရရှိလာတဲ့မော်ဒယ်ပဲဖြစ်ပါတယ်သူမရဲ့အမိုက်စာပုံရိပ်တွေကိုလူမှုကွန်ရက်ဖေးဘုတ်ပေါ်တွင်အများဆုံးတင်လေးရှိတာကိုတွေ့ရပါတယ်နော်ပုံလေးတွေတိုင်းမော်ဒယ်အလာတယောက်ဆွဲဆောင်မှုရှိရှိနဲ့လန်းလုံးနေတာလည်းဖြစ်ပါတယ်နော်သူမကတော့ဆက်စီကြက်ကြက်ရိုက်ထားတဲ့လန်းလုံးတဲ့ပုံလေးကိုမင်းရဲ့ချစ်မြအမြဲတမ်းကိုးတွက်ပါဆိုပြီးကမရှင်လေးနဲ့တင်ပေးလာတာပဲဖြစ်ပါတယ်ချစ်ပိတ်သက်ကြီးတို့အတွက်ကျွန်တော်တင်ဆက်ပေးလိုက်ပါတယ်နော်